ကိုလံဘီယာနိုင်ငံမှာရှိတဲ့ ELN တပုံအဖွဲ့ကသူတို့ဖမ်းဆီးထားတဲ့ Dash တရဲတော်နှစ်ဦးကိုပြန်လွှတ်ပေးဖို့စီစဉ်နေတယ်လို့ပြောဆိုခဲ့ပါတယ်။အသက်62နှစ်အရွယ် Dag Johannes Port နဲ့အသက်58နှစ်အရွယ် Cameraman Uhanio NS Marie Fulanta တို့နှစ်ဦးဟာဇွန်လ19ရက်နေ့တနင်္လာနေ့ကပြန်ပြေးဆွဲခံခဲ့ရတာဖြစ်ပြီးသူတို့ကြံကြံမမရှိနေကြောင်းနဲ့သူတို့ကိုပြန်လွှတ်ပေးမှာဖြစ်ကြောင်းELN တဘောအဖွဲ့က၎င်းတို့ရဲ့ဆိုရှယ်မီဒီယာအကောင့်တစ်ခုကနေကြေညာခဲ့ပါတယ်။တရင်တော်နှစ်ဦးဟာဗီနီဇွဲလာနယ်စပ်အနီး Noti di Samtanta ခရိုင်ရှိ Eldara ဒေသမှာအဖမ်းခံခဲ့ရတာဖြစ်ပြီးအဲ့ဒီနေရာမှာပဲ2016ခုနှစ်မေလကကိုလံဘီယာနဲ့စပိန်လူမျိုးတရင်တော်တဦးနဲ့ကိုလံဘီယာရုပ်တံတရင်တော်နှစ်ဦးကို ELN တဘောအဖွဲ့ကပြန်ပေးဆွဲခဲ့ပူတာဖြစ်ပါတယ်။လက်ရှိပြန်ပေးဆွဲခံထားရတဲ့သတင်းတောင်နှစ်ဦးပြန်လွှတ်လာဖို့အတွက်ကိုတော့လူသားချင်းစာနာထောက်ထားမှုကော်မရှင်တစ်ခုကတဘုံတွင်နဲ့ညှိနှိုင်းနေတယ်လို့ခရိုင်အုပ်ချုပ်ရေးမှူးဝီလျံဗီလာမီဆာကပြောပါတယ်။သတင်းတောင်နှစ်ဦးဟာစပူယာလူးစ်ရုပ်တံအစီအစဉ်အတွက်အလုပ်လုပ်နေကြတာဖြစ်ပြီး Dash နိုင်ငံသားရေးဝန်ကြီးဌာနကလည်းစပူယာလူးစ်အစီအစဉ်မှဝန်ထမ်းနှစ်ဦးကိုကိုလံဘီယာမှာပြန်ပေးဆွဲခံထားရကြောင်းနဲ့ဝန်ကြီးဌာနကအဲ့ဒီကိစ္စကိုဦးစားပေးဆောင်ရွက်နေပါတယ်လို့ထုတ်ပြန်ခဲ့ပါတယ်။ကိုလံဘီယာသမ္မတဝမ်မန်ညူရယ်ဆန်တိုစ်နဲ့ ELN တဘုံအဖွဲ့ဟာစေစုနှစ်၅ခုကျော်ကြာတိုက်ပွဲဖြစ်ပွားနေမှုများကိုအဆုံးသတ်ဖို့ပြီးခဲ့တဲ့ဖေဖော်ဝါရီလကတည်းကငြိမ်းချမ်းရေးဆွေးနွေးမှုတစ်ခုကိုပြုလုပ်လျက်ရှိတယ်လို့သိရပါတယ်။